ခုစနေရတော့မှန်ပါတယ်ဟောစနေပြီစပြီးတော့မှတ်ပုံတွေတင်းကောက်ပြီးတော့မှတ်ပုံတွေတွင်လာလောက်ပြီးစီဟောအဲ့တော့အသက်ရွယ်ကျုံးဝင်တဲ့လူတွေမှတ်ပုံတင်လိုက်တာပဲတင်လိုက်ပြီဆိုရင်တော့ဒီလူကတွေစစ်မှုထမ်းရမှာမဲဆိုတဲ့ဟိုမယ်ခုနဟိုနင်းပုံစံနဲ့ကျွန်တော်တို့ပြန်ပို့ပါမယ်ဆရာမှတ်ပုံတွေမှတ်ပုံတွေပုံစံပေါ့နော်ခုနပြောကျွန်တော်ရွေးချယ်တဲ့ဆင်းကိုဟိုနင်းတီးပြုတ်လဲဆိုရင်ဟောပါမယ်အဲ့စစ်စစ်ဖို့လို့ခေါ်မှာပဲပုံစံနဲ့ခေါ်မှာဟောတေးအောင်သွားပြီဆိုရင်တော့ဒီဘက်ကိုဟိုစစ်ခေါ်လာနဲ့တက်သေးကိုဂျိန်ပို့ပေါ့အဲ့မှာတက်ကိုဂျိန်ပို့ကိုကျွန်တော်ခေါ်မှာဟုတ်တယ်စစ်စစ်တဲ့အပိုင်းတီတော့စစ်စစ်တဲ့အပိုင်းတီတော့မဟုတ်သလိုအချိန်တွေကဟိုဆင်းရဲကနားမကျင်နေဘူးပြောရမှာပေါ့နော်စစ်စစ်ပြီးကမှဆရာတို့ကိုလည်းခုနပြောတဲ့မိဘပါကိုလုံကျွေးတဲ့လူတွေရှိမယ်အကြောင်းသားတွေရှိမယ်မျိုးသမီးတွေကလောလောဆယ်မပါသေးဘူးအကျုံးဝင်တဲ့လူတွေကျွန်တော်တို့လောလောဆယ်မှတ်ပုံတင်တဲ့ဆင်းအဲဆင်းတဲ့ဆင်းလုံးဆင်းတဲ့ဆင်းအဲ့မှာအဲ့ဒါပြီးမှကျွန်တော်တို့ဆန္ဒပြုတဲ့လူဆင်းတဲ့အရင်ကျွန်တော်တို့အရင်ခေါ်မှာအဲ့ဒါကဟိုခုကနဦးမှာသူကဟိုနေဆန္ဒပြုတဲ့ဦးစားပေးဆန္ဒပြုတဲ့လူရှိတယ်ရှိတော့အဲ့မှာအဲ့ဒီဥစားပေးဆန္ဒပြုတဲ့လူမှလူကြီးမပြည့်သေးဘူးဆိုရင်တော့အဲ့မှာကြံတဲ့အသက်ရွယ်ကျုံးဝင်တဲ့လူတွေကနေပြီးတော့မဲလိုက်ပြီးတော့မှထပ်ပြီးတော့ဖြည့်မှာပေါ့။ဆန္ဒရည်ကြီးဟိုနေကိုမြို့နယ်ကိုခိုင်းလိုက်တယ်ဟိုနေလုံးလုံးခိုင်းလိုက်တာပါပဲ။ဟိုကိုမြို့နယ်လိုက်ချိုးကြပေါ့နော်။ချိုးကြဒီမြို့နယ်ကဟိုနေ2ဦးလား5ဦးလား3ဦးလားအဲ့လိုမျိုးဆိုရင်အဲ့မှာအဲ့ဒီအရေးအတွက်မှမပြည့်ဘူးဆိုရင်တော့ဟိုခုနပြောတဲ့ဆန္ဒပြုသူရည်အတွက်နဲ့နဲနေရဆိုရင်တော့ရည်အတွက်ကနဲနေရဆိုရင်တော့အကြံတဲ့အသက်ရွယ်ကျုံးဝင်တဲ့လူတွေမဲလိုက်တဲ့စနစ်မှာဟုတ်ကဲ့အချိုးကြအတိုင်းပဲဆရာ။ဟုတ်ကဲ့တိုင်းနဲ့ပြည်နယ်လူကြီးအများကြီးများတဲ့တိုင်းရမှာဟိုနင်းပါဝင်မှုတော့များတော့ပါဆရာ။အကောင်လုံးတနိုင်ငံလုံးကျွန်တော်ဟိုနင်းလုပ်နေတာ။အခုရပိုင်းတွင်ကောက်ပါ။ဟောဘောဆင်းအောင်ရင်ဟိုနင်းပါဆရာအဲ့မှာအဲ့မောင်းရင်တော့အဲ့မှာဟိုကြံနေမှာကြံနေပြီမြေနောက်တစ်ခါကျတော့ပြန်နောက်အဲ့ဒီအသက်ရွယ်ကျုံးဝင်တော့ဟိုအသက်ရွယ်တဲ့သတ်မှတ်အသက်ရွယ်တဲ့ဆိုရင်တော့ဆရာဆင်းမအောင်နောက်တစ်ခါပြန်ဆင်းရမှာ။ဒီခါတော့မအောင်လို့ဟိုခြံနေမှာပါဆရာ။ဒီခါကျတော့ပြန်ဆင်းတဲ့ချိန်မှာပြန်ဆင်းတဲ့ချိန်မှာဆေးအောင်သွားရင်အောင်သွားနိုင်တယ်လေ။ရှောင်းတဲ့လို့မရဘူး။ကျွန်တော်တို့ကပုံစံသွင်းပြီဆိုရင်ကိုယ်တိုင်သွင်းရင်တည်းမသွင်းရင်ကိုစားသွင်းရမှာအဲ့လိုမျိုးရှိ။အဲ့ခေါ်လဲလို့ရှိရင်ဘာပဲမိဘကလည်းဟိုနေဟိုဘယ်လိုပုံလဲသူ့ရဲ့ဆွေးမျိုးဟိုနေပေါ့မောင်နှမသားချင်းကလည်းပြန်ဆက်သွဲပြီးတော့မှပဲဝေရောက်နေတယ်ပဲ။ဘာလို့လဲဆိုတော့ရှောင်းပြချက်ခိုင်တာကိုပြတယ်မှာ။ဒါပေမဲ့ဆိုရင်တော့အဲ့လိုဟိုရှောင်းတဲ့မှုနဲ့ဟိုနေပြတ်မှုမရဘူး။အဲ့ဒါကတော့လုံးလုံးစေကျွန်တော်တို့အနည်းဥပဒေအတည်မပြုပါသေးဘူးညော။ညိုးပင်ပြပြသူကိုနိုင်ကတော့အဲ့လိုပေါ့ဟိုနေတရားခံပြီးလို့ပုံစံမျိုးဖြစ်သွားမှာ။မိဘတွေခုနကသူသားချင်းမောင်နှမတွေအဲ့ဒီအပြင်ရေးယူပါညာဆိုတော့လုံးလုံးစေညိုးပင်ဆွဲလို့ရှိသေးတယ်ဗျာ။ဟောအဲ့ဒါကတော့ကနန်းတော့တိကျပြောလို့မရဘူးဗျာ။တင်တန်းကြောင်းပုံမူတည်ပြီးတော့မှလူကြီးဆန်းနဲ့ပုံမူတည်မူတည်သွားမယ်ဟုတ်။ပတ်စံကပတ်စံတစ်ခု5,000 တုံးပါညာအဲ့လောက်ဝင်ကြီးမဆိုင်ကနန်းကတော့တိကျပြောလို့မရဘူး။ပေးလာစမ်းတော့ဘလို့ဖြစ်နိုင်နေပြောပို့စပြီးစင်းကောင်းနေပြီဆိုတော့အကောင်လုံးဝင်ပါမယ်လို့မဟုတ်သေးဘူးအသက်ရွယ်အကျုံးဝင်တဲ့လူတွေကိုမပုံတင်လိုက်တာအဲ့ဒါကိုတချို့ကကျတော့ထိတ်ထိတ်လန့်လန့်နဲ့အာငါ့ကိုဟိုနေစင်းဟိုနေဖြောက်ဟိုနေဖြစ်လိုက်ပြီဒါပေမဲ့စင်းသွင်းလိုက်ပြီဆိုတော့တခါလဲပါရောမယ်လို့မဆိုးလို့တရက်ကွာဆိုဘလို့မှမပါနိုင်တော့တယောက်ကနှစ်ယောက်စာအလုံးလုံးပဲဆန္ဒပြုတဲ့လူတွေများရင်ဇာတော့အဲ့မှာအဲ့ဒီလူတွေနဲ့တော့မပြည့်သွားနိုင်တယ်လေအော်အဲ့ဒါကတော့ဟိုဘာမှဟိုနေဒီကြမထွက်နိုင်သေးပါဘူး။သတ်မှတ်တဲ့အစီအလိုက်ကိုပေးမှာ။ပေးမှာဥပမာဆိုဟိုဟုတ်ကဲ့ဆရာ။ဟော။ဟိုနေ့မော။သူကလောလောဆယ်နည်းတာကတာဝန်ထမ်းဆောင်နေတဲ့အတွက်ဟိုနေ့မော။ဟိုကျိုးကြလေပညာရှင်ချင်းမမူတည်တော့အဲ့ဒါကြတော့လောလောဆယ်ညူပရိဆွဲနေတဲ့အတွက်ဟိုပုံသေးတော့ပြောလို့မရသေးဘူး။ဒါသာဘာညာကတော့ဥပမာဟိုတက်ထဲမှာလက်ရှိရှိနေတဲ့စစ်သားတွေအတိုင်းပဲ။ဒါရိတ်ခါကတော့အဲ့ဒါလေးအတိုင်းပဲပြီးတော့မှာ။